တနေ့တနင်္ဂနွေရန်ကုန်မြို့ဘာလံတွင်ဖွင့်လှစ်ထားသောတုံညာရီရုံးခန်းတွင်သို့ဆင်းရဲနံပါတ်ဟန်ရှိသောအမျိုးသမီးတူဝင်ရောက်လာပါသည်။သူမသည်တုံညာရီချွေးညာချင်းဆေးလိတ်ကိုကိုယ်စားလှယ်ယူခြင်းသည်ဟုဆိုပါသည်။တုံညာသည်သူ၏ချွေးညာချင်းဆေးလိတ်များကိုကိုယ်စားလှယ်ပေးခြင်းအားရက်ဆိုင်ထားတော်လဲဆင်းရဲနံပါတ်သောအမျိုးသမီးလာရောက်သောမြို့အမည်ကိုကြည့်၍သူမနှင့်တွေ့ဆုံရန်အခန်းတွင်သို့ဝင်ခွင့်ပြုလိုက်ပါသည်။ထို့အခါဆင်းရဲနံပါတ်သောအမျိုးသမီးသည်အခန်းတွင်သို့မဝွင့်မရေဝင်ရောက်လာပါသည်။တုံညသည်အမျိုးသမီးကိုမြင်သောအခါချင်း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 လားဟုအံ့ဩတကြီးရေရွတ်ကကလထိုင်မှထ၍ချင်းချင်းရှိရာကိုလျှောက်သွားပါသည်။ချင်းချင်းသည်လွန်ခဲ့သောနှစ်များစွာက၎င်းတို့မြို့ရှိရှမ်းသာကျွဝသောတရုတ်ကြီးဦးတိတ်ကွန်း၏တမီးဖြစ်ပါသည်။တုံညသည်ဦးတိတ်ကွန်းတို့နေအိမ်၌နှစ်သိက္ခူပွဲတော်နီးသောအခါတောက်တူမရအလုံများကိုကိုညီလောက်ကင်ပေးရပါတယ်ထို့သို့လောက်ကင်ပေးရင်နှစ်တကူပွဲတော်၌ဥဒိတ်ကွမ်းတို့မိသားစု၏ချမ်းသာကြွယ်ဝပုံကိုအားကြပြီးသူ၏ဇရာဥရှင်ဒီထံတွင်တည်းဖြစ်မိနီလန်းများကိုမေးမြန်းခဲ့ပါတယ်ထို့နောက်ဥရှင်ဒီ၏စကားများကိုမိဝယ်မကြနားထောင်၍စူးစမ်းခဲ့ရာယခုကဲ့သို့ချမ်းသာကြွယ်ဝသောဘဝသို့ရောက်ရှိခဲ့ခြင်းဖြစ်ပါတယ်တုံညသည်ကြင်ကြင်ကိုအံ့ဩဟန်ဖြင့်ကြည့်၍ကျင်ကျင်ရဲ့ကျင်ကျင်တို့ဘလို့ဖြစ်တာလဲကျင်ကျင်တို့ဒီလောက်ချမ်းသာကြွားတဲ့မိသားစုကဘာဖြစ်လို့ဆင်းရဲသွားရတာလဲဟုမေးမြန်းပါတယ်ထိုအခါတုံညကိုမှတ်မိသွားသောကျင်ကျင်ကလည်းရွှေညံချင်းတရေကြီးဆိုလို့ဘသူများလဲမှတ်တယ်ကိုတုံညဖြစ်နေတာကိုကိုတုံညအခုလို့ချမ်းသာကြွားတာဘဝကိုရောက်သွားတာကျင်ကျင်ဝမ်းသာပါတယ်ကျင်ကျင်တို့ဘဝကတော့သင်္ခါရတရားလို့ပြောရမလားမသိဘူးကျင်ကျင်တို့ဖခင်ကြီးဆုံးသွားတဲ့နောက်ပိုင်းကန်ဆူးမှုမအောင်ကြတော့တာပဲဟုပြောလေရာချင်းချင်းရဲ့အဖေဦးဒိတ်ကွန်းကဘာဖြစ်လို့ဆုံးသွားတာလဲဟုနေမြန်းပါတယ်ထိုအခါချင်းချင်းကမှန်းညူသောမျက်ဝန်းမှဖြင့်စဉ်းစားဟန်ပြုတ်လိုက်ပြီးချင်းမတို့မျိုးမှာအဖေရဲ့စေးပညာဂုဏ်သတင်းဘလောက်ကြော်ကြားတယ်ဆိုတာအကူတိမှဘောဟုမေးမြန်းလေရာတုံညကခေါင်းညိတ်၍ဆရာကြီးဟာစေးပညာမှာပြန်ဆန်ချားအောင်ကြော်ကြားတယ်ဆိုတာကျုပ်သိပါတယ်ဟုပြောပါတယ်ထိုအခါချင်းချင်းကတပြင်းချ၍အဖေအားတစ်သက်လုံးလူတွေအပေါ်စေတနာကိဉ္နာထားပြီးဆေးကုခဲ့တယ်။ဒီလိုကုသတဲ့အတွက်အဖေရဲ့ဆေးဆွမ်းဟာအရန်ထပ်ပြီးအဖေကိုတေသူပြချင်းဆေးဆရာကြီးလို့တောင်တင်စားခေါ်ကြတယ်။အဖေရဲ့နာမည်ကုန်တဲ့ရင်ကြော်ကြားတာကိုမနာလိုတဲ့ပြန်ပတ်ဆေးဆရာကြီးတစ်ယောက်ပေါ်လာတယ်။အဖေနဲ့ဒီဆရာကြီးကငငယ်လေးကလေးကဆရာတဦးထဲမှာအတူပညာသင်ခဲ့တဲ့လူတွေပဲ။အဖေရဲ့ပြန်ပတ်ဆေးဆရာကြီးဟာကျမတို့မြို့မှာပဲအလွန်ကြီးမားတဲ့အိမ်ကြီးတစ်ဆောင်ကိုဝယ်ယူပြီးအဖေနဲ့အပြိုင်ဆေးကုခဲ့တယ်။ဒီဆရာကြီးရဲ့ဆေးဆွမ်းကလည်းအလွန်ထက်ပါတယ်။ဒါကြောင့်မကြာမီနှစ်ပိုင်းအတွင်းသူ့ရဲ့နာမည်ကုန်တဲ့ရင်ဟာကြော်ကြားခဲ့တယ်။ဒီလိုနဲ့အဖေနဲ့သူဟာဆေးပညာမှာပြိုင်ဆိုင်တဲ့အဆင့်ကိုရောက်ခဲ့တယ်။အဖေဟာလူနာတွေအပေါ်မှာမေတ္တာစေတနာထားတဲ့အတွက်ယူသားတဲ့နည်းနဲ့ပဲသူ့ကိုရှင်ပြိုင်ခဲ့တယ်။ဒါပေမဲ့အဲ့ဒီဆရာကြီးကတော့အဖေကိုမယူသားတဲ့နည်းနဲ့ပြိုင်ဆိုင်ခဲ့တယ်သူ့ရဲ့စီးတိုင်းမှာကုသလို့လက်လျှော့လိုက်ရတဲ့လူနာတွေကိုအဖေရဲ့စီးတိုင်းကိုပို့ပြီးတော့ကုသပေးခဲ့တယ်အဲ့ဒီလူနာတွေတည်ဆုံသွားတဲ့အခါအဖေကြောင့်တည်ရတာပဲဆိုပြီးတော့မြို့ပေါ်မှာချုပ်ချခဲ့တယ်မတိနားမလဲတဲ့လူတွေဟာသူ့ရဲ့စကားကိုယုံထင်ကြောင်ထင်ဖြစ်ခဲ့တယ်အဖေရဲ့ပြန်ပတ်စီးစရာကြီးဟာသူတို့စီးကန်းမှာကုသလို့မရတဲ့လူနာတိုင်းကိုစက်မကုတော့ပဲအဖေရဲ့စီးကန်းကိုပြည့်ရင်နဲ့လွှဲပြောင်းပေးခဲ့တယ်ဖေကတော့ပြန်ပတ်စီးစရာကြီးရဲ့စိတ်ထဲရုံညံတာကိုသိခဲ့ပေမဲ့လူနာတွေပေါ်မှာမေတ္တာစေတနာထားတဲ့အတွက်မငင်းဆန်ခဲ့ပဲကုသပေးခဲ့တယ်။ဒါပေမဲ့အဖေလည်းပုထုဇဉ်ဆိုတော့သူ့ရဲ့စိတ်ထဲကလူနာတွေအသေးပေါက်များတယ်ဆိုပြီးမသိနားမလည်တဲ့လူတွေကအပြစ်ပြောလာကြတော့မကြည်မနှက်ဖြစ်မိတယ်။သူဟာလူနာတွေကိုစေတနာထားပြီးကုသနေတော့စေတနာကဝေဒနာဖြစ်ခဲ့တယ်။နောက်တော့အဖေရဲ့ပြန်ပတ်စီးစရာကြီးဟာအသေးဆုံးမဲ့လူနာတွေကိုအဖေစုကိုပို့ယုံမကပဲအဖေဟာစေးပညာနဲ့ပတ်သက်ပြီးကြွကျင်သူမဟုတ်ဘူးဆိုပြီးအဖေရဲ့စေးတိုက်ကိုလာပြီးဆွဆွဲတယ်။အဖေဟာပြန်ပတ်စေးစရာကြီးကိုမင်းဟာစေးစရာတယောက်မဖြစ်သင့်ဘူး။မင်းရဲ့စိတ်ထားဟာအင်မတန်ရုပ်မှားကောက်ကျစ်တယ်လို့ပြန်ပြီးဆွဆွဲခဲ့တယ်။ဒါပေမဲ့မြို့ကလူတွေကတော့ဟန်ဆောင်ပရိယေကောင်းတဲ့ပြန်ပတ်စေးစရာကြီးကိုစီစွမ်းထက်တယ်လို့ထင်မြင်သွားကြတယ်။အဖေဟာသူ့ရဲ့တမာရီဂုံကိုထိပါချင်းခံရတဲ့အတွက်ဒီချိန်ကစပြီးတမာဝုတ်ကိုကာကွယ်ဖို့ဆုံးဖြတ်ခဲ့တယ်။အဖေကသူ့စီကိုတစ်ဖက်လှည့်ပြီး
Xiao la re luna re go ma ko da bu song phyan lai de. Di lo ne phi si ga ma a te pyao ne la de. A ne ne yak ga yoga vedana de di kha chima lo myo go la bi si ko da le shi de. Ta ne ma a lon yauk so de phwa ji ti yak kha te an mu mu phit ni de lu nge le tu hu go yin win pai bi a phi si go yauk la de. Ta ke do phwa ji kha a phi ye pyan bat si sia ji si ma si ko da bu chou sa bi bi. Ta bi me pyan bat si sia ji ga phwa ji ye mi ga le go မရတော့ဘူးဆိုတာတေချာတဲ့အတွက်နာမည်ပြတ်မှာဆိုလို့မကူတာခဲ့ဘူးနောက်ဆုံးတော့အဖွားကြီးရဲ့မြေးကလေးဟာအဖေ့စီကိုရောက်လာခဲ့တယ်အဖေဟာလူနာကိုအိမ်ထဲကိုအသွင်းသေးပဲရှံဝမှာရင်စစ်ဆေးပြီးတော့ခေါင်းခါရမ်းလိုက်တယ်လူနာဟာမရတော့တဲ့အတွက်မကူတာနိုင်ဘူးလို့ငြင်းဆိုလိုက်တယ်ဒီကမှာအဖွားကြီးကမြေးငယ်လေးအတွက်စိုးရင်ပူပန်မှုကြီးစွာဖြစ်ပြီးတော့အဖေ့ကိုစေကူတာပေးဖို့ခြေတလုံးဖတ
ဖွာကြီးကမြေကလေးကိုပိုက်ပြီးတော့ကျွတ်ကျွပါအောင်ကိုကြီးခဲ့တယ်။အဖေဟာအိမ်ဘဝကနေမိအိမ်နေလေးထုံပြီးတော့နင်းနေထဲမှာအသက်ဆုံးသွားရှာတဲ့ကလေးငယ်ကိုစိတ်မကောင်းဟန်နဲ့ကြည့်ခဲ့တယ်။အဖေဟာသူ့ရဲ့တမောင်ကိုကာကွယ်တဲ့အနေနဲ့ကလေးကိုစိတ်မကူတာလိုက်ပေမဲ့အဖေရဲ့ကျင်နာတတ်တဲ့နှလုံးသားကတော့ဒီကိစ္စကိုဘယ်တော့မှခွင့်လွှတ်နိုင်လို့မရဘူး။ ဖွာကြီးကနင်းနေမှအသက်ဆုံးသွားတဲ့မြေကလေးကိုပွေ့စီပြီးတော့အဖေရဲ့အိမ်ကိုမြေဝင်ဝင်တောက်တဲ့မျက်လုံးတွေနဲ့ကြည့်တယ်။ပြီးတော့ရှင်ဟာအကျဉ်းသာတရားမရှိတဲ့ဆေးဆီရပဲရှင်တို့ရဲ့တမဟုတ်ဒီမြင့်တဲ့မျက်အောင်အပြစ်မဲ့တဲ့ငါရဲ့မြေကလေးဟာတည်ဆုံးပေးရတယ်။ဒီလောက်စိတ်သက်ကြမ်းတမ်းခတ်ထန်တဲ့တမားတော်ဒီတနေ့နေ့မှဘေးထုတ်ကအကြီးကြီးတွေ့မယ်။အဲ့ဒီကြမှနောင်တမရ
ဖြစ်ပြီးအဲ့ရတဲ့လဲတော်တာပဲအဖေဟာယောဂဝေဒနာကိုကုသနိုင်တဲ့အစွမ်းရှိပေမဲ့မကုသဘဲအသေးခံသွားခဲ့တယ်ဖေမရှိတော့တဲ့နောက်ပိုင်းကျမတို့ဟာကြည်ကြည်ပိုင်အောင်ဆုထားတဲ့ငွေကြေးဥစ္စာတွေကြောင့်အရှိမပြတ်ဘဲနေထိုင်ခဲ့ရတယ်တိုက်ဆိုင်မှုတစ်ခုကိုပြောရအောင်မယ်အဖေတေဆုံးပြီးမားမကြမီပါအဖေရဲ့ပြန်ပတ်ဆေးဆရာကြီးဟာလေယောဂဝေဒနာတစ်ခုနဲ့အသက်ဆုံးမခဲ့တယ်သ
ပေးဆုံးပြီးတဲ့နောက်ပိုင်းလက်သားတွေညတညမှာကျမတို့အင်ကိုဓမြတိုက်ခံရတယ်မမျိုးလဲမဲ့ဓမြတိုက်ခံရတဲ့အတွက်ကျမတို့နှစ်ချီလာများစုဆောင်ခဲ့တယ်စီးစိမ်ဥစ္စာတွေအားလုံးပတ်သွားခဲ့တယ်ဓမြတိုက်ခံရပြီးများမကြာမီမှာကျမတို့မြို့မှာမိအကြီးအကျယ်လောင်ကျွမ်းခဲ့ပြန်တယ်မိလောင်မှုကြောင့်ကျမတို့အင်ကြီးမိတဲ့ကိုပတ်သွားခဲ့တယ်ဒီချိန်ကစပြီးကျမတို့မိသားစုဟာဆင်းရဲနှောင့်မတဲ့ဘဝ
kū jā tī dō akhā mā yō nāy ong phyat wā mī bā rē. Tō nhā dī shō mō lā bā tō jēn jēn yī mēn hā kū jī wē. Chau dō jēn jēn kū rāng bio lū tā yōng mī rā. Tū rā bā bio yē yōng nāy mē mē tēn bū. Chau sēn yē nō bā bī mē wū mā tū nhā khāy bā bā nē nī rōng gā jēn jēn rō mī tā dū jī yē. Nī tē kū shēn khā mā ช่างตาจัวว่าอองจูซาเกดาเป้ท่านเนี่ยนี่ว่าเสี่ยจี้อู้เฉิงดีประมาณ80เลยหูมีเมียนมาเลยโทรคาเจเจงก็ตะเปลี่ยนชะอยู่ตะเกรอเสี่ยจี้อู้เฉิงดีก็จม้ารู้สีมาชื่อเนเมย์สุยินดีโลอภิสูรีผิดเมย์โลรองไม่ทินบูเสี่ยจี้คาอภิไม่ซ้อมมีกระเดะก็ตุ๊ยเนี่ยหนีเตี่ยวก็ตะยုတ်ปีกันนี่ขอราเนี่ยคณะอสุบีเปลี่ยนตัวเกดาดีนี้อีกทีบาเป้เสี่ยจี้ไม่ใช่แต่ด้วยจม้ารู้มาโคโกยาเมย์ผิดเกยาเลย จมารุเอ็งมีลาอบีพามาไม่จับบูอเมเล่ใส่ท้องกูจีเน่อภิหนอกกูไล่ตั้วยาชาเรอะคูรอจม้าหามอนมะเร่มาอจีซงผิดเด้อตั่วอ้าล้งเหยตาวงกูจม้าบ่จ่านี่บาบีจมารุเอ็งเยซีวายีหาตะเพียเพียยายเส้นลาเด้อตั่วซีวาองค์สาชาพวยบูจั่นซีย่าเรอะยิงนี่แลละแท้มาเมี้ยๆซ้าๆไม่จำมาบูกูมาวุ่นสินท่าเด้อแล้ววุ่นยตนาลีดิกูเว้นอกซ้องอนีเน่ทุกข์เคยย่ามาบา ဒီလိုနဲ့ဘာလုံးလုံးတင်လဲဆိုပြီးမိတ်ဆွေတွေကိုအကြံတောင်းတော့အနီးနားမျိုးတွေမှာအလွန်အောင်မြင်နေတဲ့ရွှေညာရှင်ဆဲလေးကိုကုသလေယူလို့ရရင်အဆင်ပြေမယ်လို့ဆိုကြတယ်။ဒါပေမဲ့ကျမတကယ်တမ်းစုံစမ်းကြည့်တော့ရွှေညာရှင်ဆဲလေးဟာကုသလေယူရောက်ဖို့အတော်မလွယ်ကူတာသိရတယ်။ဒါပေမဲ့ဘာပဲဖြစ်ဖြစ်ကျမတို့စီဝါကြီးဟာ
along Suragate, Shinigo Yoni de Dra. Yangon Mute Dabi, Chunyan Chen Trine, Taya Dribu, Sophia like day. Tatine Taya Dribi, Chamaru Midazu, Shinigo Nale on Piopia me. Pido Chunyan Chen Siliku, Kuzale Yao, Tong Yume, Luke Jansi Gate. Akuro Tatia Matembabe, Kutunya Pinirago. Kutunya ye, Chamaru Midazuga, Yendongane, Mune Milu, Quashake Babi. Taja Jesu Bido. Sili Kuzale Yao, Lope Bahu, Tauman Mare. Toka Tonyadi, Jenjin Labado Mianago Jiwi, Nyaswa Guna, Tatuabare, Tojao Tayama Taiwi, Jenjin Jogu, Kulu, Taubani Yamaluabu, Jogwa Kulu, Jiwa Shandalada, Jenjin Lu Midazuye, Jizu Mukemabu, Pajang Le Suro, Nid the Gubuero Shema, Jenjin Lu Midazuji, Jiwa Shandabu, Jog Aja Bido, Akulu Shandare Bawaja on, Josa Pikerabe. Tajo Jinjin Lua, Joe Boma, to YB Jesu Shibare. Not Bido, Jinjin no Midazu, Pianji Bibu, Josiaji, Ushendi, Menale, Shibare. Jinjin Lugu, Silly Guzale, Pion, Lobiba Mehu, Biolia. Jinjin the Alone Wanda, Dwabi. Wanda like that, Kotonya, eh? Jamara, take Wanda Rabe, Jamaro Midazuma, Lomishi de Dwa. Giant Savoni, don't Kakero me, Shenhu, Biobare. Tonya de Jinjin ah. Kano Isauchi, Kana Jijedo, Engido, Kosang Daga, To Enginite, Deku Zibare, Jenjen de, Shomo Lababi, Shisabwe, Tendedo, Kuhan Shibare, Tonya de, Tony Naga, Jenjenet, Dunyada, Sayen, Tushado, Kanzamu Mugu, Kanzayabare, Dudi, Todo, Sanjedo, Mudumi, Dune, Tamen Sayen, Midi Kama, Igedo, Selo Shamu, Mapie Puji, Tonya de, Tunyaga, Jinjin E, Swissan are Gondo Mianago, Nemo name me the pin, Nyaza Gubin, Gonsua Masan name Shibare, Jinjin the Tuninaga, Donya Yon the Pepper, Dog Bunny Dom Yawon Yajong, Sailu Chat the Yong Shibare, Donya the Northern Adrian, Along Tujado, Pumugo, Pulo the Pin, Dui Long Edamyadi, Along Ao Kejabare, Donya the Yeni Yondo Malabe, Yeni Zoma, Yala Mi Pijong, Piolai Bare. Tonya di Jijin ah, Yangon Mildin Shido, Lebas Yamago, Lele, Dada Mihu, Songpia Tabare, Tojang Du, Pogaligo, Driver Ah Mountain Zewe, Yangon Mushi, Shidong Payama Asa, Lebas Yam Yuzongo, Lightland, Dada Bare, Lagondo di, Patama Uzo, Shidong Piato, Dwayo Pumyobi, Payama Senga, Kano Jigo, Babare, Pino Kano Jide Dwin, Lele, Jishu Bare, Jinjin di Yangon Mugi, Kana Jijibongu, Dan or Lilan, Jishu Bare. Tonya di Jinjin A. Piana Kabi Dago, Kosong Dabi, Kopine, Monsadi Dogu, Juibare. Tobin, Shoran Lanchi. Shoran Sayo, Yene Konde Jima Hode, Niadu Dwaga, Wetemia, where you be. Let's how be bare. Jinjin A. Dayata Siji di Hu Buddha Doka, Dayata Go Jinjinetu, Lilan Sidi Bare. Ido Pin, Jinjin, Lebat Dwalabi, Jinjin, Mudu, Pianwadoka, Tuyen Edwin, Hadaraji, Janye Kebare, Dudi, Jinjingu, Swellan, Tandado, Senya, Pipo, Nijibi, Tonyadi, Jinjin, Yangon Mudedwin, Lebat Dwala Nijingu, Lugora, Tawan Night, Piana, Kebare, Tudendi, Tonyane, Kanrai Longangu, Apiansai, Loka Nido, To Oma Tandu, Piana, Tawabare, To Oma di, Tumai Yejido Kantai Lungan Yago, Tonyaga Luyu Dwadapin, Majimichan Pinedu Pipare. Tumadi, Tonyane Pinbanga, Teon Pondole, Sikhema Nibe, Yan Yu Yansa, Jizwa Tabare. Tumadi, Tonya Lumya Chadin, A Shadaway Jone Pisian, Yuja Jizwa Tabi, Shomo Labado, Makli Diago, Luwa B, Wimu Tabare. Tumadi, Talian Bama Pipi, Sayan Nombado Midazu Jima. Jibin la du piepare. Todo dumadi, say a number mune, malipa onben. Yoye, Saint Dan mia mavi. We gon salamia, wissing billion. Lushanda midazui, tadami dohu. Timidia shibare. To umadi, to mengligo, sana hu, mi betabi. Duma, donyane, twisong beyan, yi yue. Lugon damyai, jen jam yago. Denja, billy, shibare. Yahu donyaga, mimalali, deonet, letter dom yihu. The Tailand, Tawabare. Tonya di, Tone Bama Yalado,
ยังคงมีหน้าเล่ๆตัวหลานในที่หูโตตรงกูลูกน่าแต่ไว้มาจ้าตียาบาร์เลยทุกมาดีตัวมาลูกว่าสามมือมือท่าโตสานาสุดโตไม่เคลียตัวนี้ยังนี่จ้องเหงาลูกใครมีตัวนี้คงได้ขาเปียสีอ๋อผิวหลุดโตยิ่งจะสีบาร์เลยทุกอย่างตัวมาอีจันสีมีกูอันนี้ต้องเข้าใจพ่อแม่ยิ่งคู่ส่งเพียงไรบาร์เลยตัวนี้ดีเจเจอาช่วยยังเช่นเสลี่กูจะเลี้ยเพี้ย ลูกว่าต้องกงสีมีกูเบบีมีดูเปลี่ยนรถไล่ไปเลยเจเจดีมีดูเปลี่ยนเอาตัวขาช่วยยังเช่นเสลี่กูจะเลี้ยเพี้ยตัวอีไอหน่ายใส่บุตรแต่ไล่ไปเลยทุกขานี้น้ำอยู่มีมาช่วยยังเช่นเสลี่ลูกยังตัวมีเจเจทันตุลายเอาไว้อยู่จะไปเลยเจเจดีมีดูเปลี่ยนเอาบีตลาดค่อยๆจ่าเรียงยังคงมีดูลายเอาเขียบยามาเลยยังคงตัวยาวตัวขาช่วยยังเช่นเสลี่สายด้วยจมยากู เจเจก็ตัวนี้ก็กูจะเลี้ยงงานเจ้าเจเจอาติชาตัวเต็มยาไปบาร์เลยทุกข์ตัวนี้ก็กูจะเลี้ยงงานเจ้าเจเจอาติชาตัวเต็มยาไปบาร์เลยทุกข์เราเดินบุทงจากใดตัวนี้ดีเจเจกูขอยู่ยังคงมีหน้าเช่าเลยจ้าบาร์เลยแล้วเขาดูดียังคงมีเดินเล็บไปอยู่อยู่ตัวเขายังคงจะพักกันแต่ละประตูกูตันอยู่แต่ว่าสู้กันไม่กูจิ้วจะเปลี่ยนมาเลยเจเจดียังคงมีดูลายเอาตัวขาได้ ตัวมาอีบอกว่าโมมีเปียบเปียบีลุล่วงเปียวเชนเดียวข้างใจยาบาร์เลยตัวนี้ดีเจเจยังคงมีดูลาดีขาได้ตัวอีลงมีกูเปียอยู่อดูตัวดูตาเล็บไปจาบาร์เลยทุกตัวเล็บไปยังตัวนี้ก็เจเจบอกมีดาชินเดียวเพียงเจ้าเพื่อหาเปียวสูบาร์เลยเจเจดีตัวนี้ถามว่าทุกเกิดตัวเจ้ากูมีเล่นทาวีเพียงเดียวเพียงทุกอย่างอันอ๋อหามาเปียไปตัวมาเขาอีทาวีตลาดขันเส้นตาคุณเปียวไปยัง เจ้ามันบาร์เลยตัวนี้ดีตลาดยี่มีเนื้อสาวใจยังเชื่อมีอารมณ์กงเจนใจมีพี่โป้กับบาร์เลยตลาดปีโตข้าเจนเจนดียังคงดูเส้นลาบีตัวนี้เนื้อดูชีวิตของพี่โป้ดูจะตัวบาร์เลยพี่โป้ก็บิวบีโตข้าเจนเจนก็ตัวนี้มีดาวุลขามีพี่เจ้าพี่โป้สูบาร์เลยตัวนี้ดีวันตาเจนเที่ยวมาในเพียงเจนเจนกูขอกามีบ้านไม่คลีมีจังดูตัวอยู่รูดันปิลูบาร์เลย เจเจดีตัวนี้เสียดกูปมวยลีดาลามีบาร์เลยตัวนี้ดีตัวที่ดูบัวดูยาวชีโตเลยเสียดานในแบบมาอีบัวกูนั่นแหละสานาระดูพี่บาร์เลยตอนนี้อาเพียสูเลียนตัวนี้ดีเพราะว่ามีระดูดูมาเข้าใจสองที่น่าเสียบีระดูว่าทุกวันเจดูเต็มชีวันกันยังคุณรู้เสียงวันใดอาสั่งกองนี้ดีกูน่าเสียงเจเนสุยโน จะน้อยชาแนลิกูสวัสดีลูกตาปีบูต้องสู้ไล่บาร์เลยขมยาอารมณ์เมย์เจ้าชู้ช้ำยี่เล่ปัวกูไปสั่งจ้าบาร์เลยขมยา